ကျွန်တော် PhotoShop သင်ခန်းစာလေးကိုမျှဝေပေးမှာဖြစ်ပါတယ်သင်ခန်းစာလေးမစခင်မှာကျွန်တော်တို့ရဲ့အောင်ကွန်ပျူတာ channel လေးကို subscribe နေထားပေးဖို့တောင်းဆိုရပါတယ် PhotoShop ကိုဖွင့်ထားလိုက်ပါကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်တို့စာရွက်ယူရပါတော့ file ကနေပြီးတော့ကျွန်တော် new သွားပြီးတော့ကျွန်တော်တို့ international paper A4 လေးကိုယူထားလိုက်ပါတခြားဟာဒီဖြစ်နေမယ်ဆိုလည်းဒီလိုလေးပြောင်းပေးလိုက်ပေါ့ပြီးရင်ကြိုက်သွားပြီဆိုကျွန်တော် OK နှိပ်လိုက်ပါဒါဆိုရင် A4 စာရွက်လေးကြာလာလိမ့်မယ်နော်ဒီစာရွက်လေးရဲ့ download လေးကြာနေတယ်လောလောဆယ်မှာသူ့ကို layer လိုက်ပြန်ပြောင်းမယ်ပေါ့နော်ကျွန်တော်တို့က image တွေဝင်ပြီးတော့ image ကိုတိတ်နဲ့ပြောင်းမှာဖြစ်ပါတယ်ဒါဆိုရင်စာရွက်က download ကနေ layer လိုက်ဖြစ်သွားပါပြီအဲ့ထဲမှာကျွန်တော်တို့က frame တစ်ခုကိုချရပါနော် frame ချပြီးတော့လောလောဆယ်မှာဒီ dot လေးကို click နှစ်ချက်နှိပ်ပြီးတော့ဖြုတ်လိုက်ပါအဲ့တော့ကျွန်တော်တို့ဒီထဲမှာကျွန်တော်တို့၄ခုချိုးမှာဖြစ်တဲ့အတွက်ကြောင့်မို့ control D သုံးမဟုတ် edit ထဲကနေပြီးတော့ free transfer ကိုရွှေ့လိုက်ပါရွှေ့လိုက်တဲ့အခါမှာသူက align center ကိုသူကတက်တက်လေးအစက်လေးနဲ့ပြပါเนาะအဲ့ဒါကိုကျွန်တော်တို့ပေတံလေးကနေပြီးတော့ဆွဲပြီးတော့ချိန်လိုက်ပါဟုတ်ပြီအမှန်ကြီးချစ်လိုက်ပါเนาะဒီပေတံလေးမပေါ်ဘူးဆိုရင် control R ကိုနှိပ်ရပါเนาะဒီ ruler bar လေးမပေါ်ဘူးဆိုရင်ဟုတ်ပြီဒါကျွန်တော်တို့ကတော့အရင် frame ၄ခုချလိုက်တယ်အဲ့ထဲမှာပြီးကျွန်တော်တို့တစ်ခုပဲရွေးထုတ်လိုက်မယ်ဒီထဲမှာလည်းတစ်ခုတည်းဥစားအတိတန့်ရေးလိုက်လေရပါเนาะရေးပြီးကျန်တာတွေကို copy ပွားလိုက်လေရတယ်ကျွန်တော်ဒီမှာ crop 2နဲ့အရင်ချိုးလိုက်ရမယ်ဟုတ်ပြီ crop 2လေးနဲ့ကျွန်တော်တို့ဒီမှာ width height တွေမှာတော့ဘာမှမထား clear လုပ်ပြလိုက်မယ်เนาะဒီ resolution မှာတော့300လောက်ထားပြီးတော့ချိုးလိုက်မယ်တစ်ခုပဲယူလိုက်ရမှာเนาะပြီးမှအဲ့တစ်ခုကိုလိုချင်တဲ့စာတွေ design တွေဆွဲလိုက်ပေါ့ကျွန်တော်တို့အကြမ်းမြင့်လောက်ပဲပြမှာဖြစ်ပါတယ် A4 ထဲမှာကျွန်တော်ဒါ၄ခေါက်ပေါ့เนาะ window face ၄ခုဖြစ်အောင်လုပ်နည်းလေးပေါ့ဒီခုကိုကျွန်တော်ရပြီဆိုရင်သူ့မှာစာရေးရပေါ့ဒီ guideline တွေကိုအရင်ဖြောက်လိုက်မယ်เนาะဒီပေတံ line လေးတွေကိုအရင်ဖြောက်လိုက်မယ်window ထဲမှာမရှိဘူးကျွန်တော်တို့ဒီ view ထဲကိုသွားပါเนาะ clear guide ဆိုရှိပါတယ်ရှာလိုက်ပေါ့ view တက်ထဲမှာclear guide ဟုတ်ပြီဒါဆိုရင်ကျွန်တော်တို့တန်းထားတဲ့ပေတံ line လေးမရှိတော့အဲ့တော့ကျွန်တော်ဘာလုပ်ရမလဲ type 2ယူလိုက်မယ်ပြီးရင်လိုအပ်တဲ့ font တွေ font size တွေကိုယ့်အကိုစိတ်ကြိုက်ချိန်လိုက်ပေါ့เนาะစိတ်ကြိုက်ရွေးပြီးရင်အထဲမှာစာတွေရေးပေါ့ကျွန်တော်အကြမ်းမြင့်လောက်ပဲပြမှာเนาะအဲ့တော့ W20 ပေါ့เนาะအဲ့ဒါလောက်နာမည်ရေးလိုက်မယ်ပြီးရင်တော့ဒီထဲမှာ Photoshop မှာတော့ကိုချိန်တယ်လို့ပဲ font တွေ font design တွေပေါ့เนาะအများကြီးရှိတယ်အဲ့ဒါကိုချိန်တယ်လို့ရတယ်เนาะအချိန်ပေးနိုင်လေရလေပေါ့တော့0တော့ဒီမှာ select စာရေးမဲ့ area ကို select ဆွဲလိုက်တာဖြစ်ပါတယ် type 2နဲ့ပြီးရင်ကိုထွက်လာမဲ့ color ဟုတ်အပေါ်မှာရှိပါတယ်အဲ့ဒါလေးခုလောလောဆယ်ကျွန်တော်ရေးနေတာအမဲရောင်နဲ့ထွက်မှာပေါ့နော်အကြမ်းမြင့်လောက်ပဲရေးလိုက်မယ်စာတွေအကုန်မရေးတော့ဘူးဒီထဲမှာကျွန်တော်တို့လိုအပ်တဲ့ဘူပေါင်းပုံတွေကလေးပုံတွေဆိုတာကိုယ့်ကို Photoshop နဲ့ဖြတ်ပြီးတော့ယူထည့်လို့ရတယ်နော်လောဆယ်တော့ဘာပုံမှထည့်မှာမဟုတ်ပါဘူးစာရေးမယ်ပြီးရင်ကျွန်တော် color ထည့်မယ်ပေါ့ပြီးနောက်ပြီးကျွန်တော်တို့ A4 စာရွက်ထဲမှာဒီ၄ခုဖြစ်အောင်သွားပြီးချိန်ထည့်လိုက်မယ်ပေါ့နော်
ကုန်လုံး select ပေးလိုက်မယ်နော်ဒါ control ရနဲ့နှိပ်လဲရပါတယ်ဒါမှမဟုတ် select ဒီ cursor နဲ့ select ပေးလဲရရနော်ဒီမှာ layer center လောက်ကိုချိန်ထားလိုက်မယ်ဟုတ်ပြီအဲ့တော့ဒီထဲမှာကျွန်တော်တို့ font size ကြည့်တင်တာတွေကြီးလိုက်ပေါ့ဒီစာရီနေရာမှာတော့ပြောင်းရရမှာနော်တခြားသက်ဆိုင်တဲ့စာတွေပြောင်းရရမှာဒါတော့နမူနာလေးပြတာဖြစ်ပါတယ်ပြီးရင်ကျွန်တော်ကြိုက်ပြီဆိုရင်ဒါအမှန်ချစ်ဖို့လိုပါတယ်ဟုတ်ပြီဒီထဲမှာကျွန်တော် layer တစ်ယူပြီးဒါ color ဖြည့်လဲရတယ် color ဒီကနေယူပြီးတော့ order space နဲ့ဖြည့်လဲရနော် color စိတ်ကြိုက်ယူဒီက layer လေးတော့မမားစေနဲ့ပေါ့ကို color ဖြည့်တဲ့ layer တစ်မျိုးဒီထဲကကျွန်တော်ဖေးလေးရှာလိုက်မယ်နော်ဒီ order space မတွေ့ရင်ဒီထဲကနေဖေးလေးနဲ့လည်းဖြည့်လို့ရပါဖေးထဲမှာကျွန်တော် solid color ရှိတယ် gradient ရှိတယ်ပေါ့နော်တယောက်လဲဆိုရင် gradient ကိုမရွေးနဲ့ပေါ့အယောင်ဆက်တွေဆိုရင် gradient ရွေးပေါ့နော်ဒါကတော့ကျွန်တော်တို့ရိုးရိုး color ပေါ့တယောက်နဲ့ထည့်တဲ့ပုံစံမှာကြိုက် okay မကြိုက် cancel နှိပ်နိုင်ရနော်နောက်တစ်ခုကျွန်တော်အယောင်ဆက်လေးပြန်ကြည့်လိုက်မယ် layer တွေကနေပြီးတော့ fade ကိုသွားလိုက်ပါဘောက2နဲ့လည်းသွားလို့ရတယ်နော်ဒီဘက်က2ပေါက်ထဲကသွားလို့ရတယ်ဒါရှင်းအောင်လို့ဆိုပြတာဒီထဲမှာလည်းကျွန်တော် color တွေကဒီမှာ auto ပါတဲ့ဟာနည်းနည်းပေါ့နော်ကွက်ကိုဆက်လို့လည်းရပါတယ်အယောင်လေးလိုက်ဖက်မဲ့ဟာလေးရွေးလိုက်ပါနော်ရွေးပြီး okay ပေါ့ဒီကျွန်တော်ရေးထားတဲ့ font ကလည်းကျွန်တော်အမဲအောင်လဲဆိုရင်မကြိုက်ဘူးဆိုရင်လည်းအဲ့မှာတို့ပြန်ချိန်လို့ရတယ်နော်အယောင်တွေပါပြန်ချိန်လို့ရတယ်ဒီပေါ်မှာပေါ့နော်အခုလောဆယ်မဲအောင်ဆိုတခြားအယောင်တွေလည်းဒါပြန်ပြီးတော့ပြောင်းလို့ရပါတယ်အဲ့မဲ့လည်းမဲပဲရွေးထားလိုက်မယ်ပြီး okay နှိပ်လိုက်ပါlayer တွေပေါင်းလိုက်တော့မယ်နော် layer 3ခုရှိတယ်တစ်ခုတည်းဖြစ်သွားရောပေါင်းပြီးကျွန်တော်တို့ကစာရွက်သစ်ယူပြီးတော့ထည့်မယ်ပေါ့စာရွက်ယူတဲ့အခါမှာကျွန်တော်တို့အလျားလိုက်ယူတာဖြစ်တဲ့အတွက်ကြောင့်မို့လောဆယ် down လိုက်ပဲကြာလာအဲ့ down လိုက်တဲ့ကိုကျွန်တော်တို့အခုလောဆယ်ရေးထားတဲ့စာရွက်လေးပေါ့နော်ဒါလေးကိုသွားထည့်မယ်ဆိုရင်မူတူးနဲ့ကင်ပြီးသွားထည့်လိုက်ရင်ကျွန်တော်တို့က၄ခုရကျင်တာဖြစ်တဲ့အတွက်ကြောင့်မို့၄ခုတော့မဆန့်တော့ဘူးနော်အဲ့လိုပုံစံဖြစ်သွားမယ်အဲ့တော့ကျွန်တော်ယူထားတဲ့စာရွက်ကိုဘာလို့ဖို့လိုလဲဆိုရင်အလျားလိုက်ပြန်ချိန်ဖို့လိုတယ်အလျားလိုက်နဲ့ချိန်ထားတဲ့layer line နဲ့ချိန်ထားဖြစ်တဲ့အတွက်ကြောင့်မို့ layer line ကိုပြန်ချိန်ပါချိန်ပြီးမှပြန်ထည့်ပါနော် image တွေကနေပြီးတော့ rotate ပြန်လှည့်ပေးလိုက်control A control C ဟိုဘက်မှာ control V လည်းချလို့ရနော်အဲ့ဒါပိုကောင်းတာဒါကတော့မြင်အောင်ထင်တာမြင်တာရှိအောင်လို့တိုင်းပဲဆွဲလိုက်တာဖြစ်ပါတယ်အောက်လဲ copy ကူးပေါ့နော် copy ကူးတာကျွန်တော်တို့ဒီ order လေးကိုဖိပြီးတော့ကူးလို့ရပါတယ် select ပေးတာ control လေးနဲ့ဖိပြီးတော့ layer ပေါက်မှာကျန်တဲ့ဟာတွေလည်း select ပေးလို့ရတယ် auto select လုပ်ထားရင်တော့မလိုဘူးเนาะဆွဲလိုက်ရင်ရတယ်ဒါလောဆယ်တိုင်းလေးဖြစ်လာဘူး၄ချက်ဘေးနားမှာကျွန်တော်တို့စတုပ်လေးတွေပတ်လိုက်မယ်เนาะလောဆယ်မှာဒီတစ်ခုတစ်ခုရဲ့ဘေးမှာစတုပ်လေးတွေမရှိဘူးပေါ့
stroke ကိုကြတော့ဒီ control A နဲ့ edit ထဲကနေ stroke ပဲသွားလိုက်မယ်နော် control A select ပေးမယ်ပြီး edit ထဲကနေပြီးတော့ stroke ပတ်မယ်ပေါ့နော် verset နေရာမှာစိတ်ကြိုက်ထည့်လိုက်ပေါ့အတိုင်းပို့ကောင်းတယ်ဒါဆိုရင်ကျွန်တော်တို့ select control A ပေါ့မဟုတ်ရင်လည်းဒီ select ထဲကနေပြီးတော့ all ပေါ့ control A ကိုရှာလိုက်ပေါ့ဒါဆိုရင်ပြီးမှကျွန်တော် select တွေဝင်သွားရောဝင်တဲ့အခါမှာကျွန်တော် stroke ပတ်လိုက်လိုက်မယ်နော် auto select လုပ်ပြီးတော့ဒါဆွဲလိုက်ရင်တစ်ခုလုံး select ပေးပါတယ် order လေးဖြည့်ပြီးတော့ကျွန်တော်ပွားလို့ရပါတယ် shell လေးဖြည့် order လေးဖြည့်တော့တဲ့နော်ဒါဆိုရင်ဒီမှာများလေးနဲ့လည်းပြန်ချိန်လိုက်ရပါနော်ပြီးရင်ဒါတွေအကုန်လုံးကိုကျွန်တော်တို့က layer တစ်ခုတည်းဖြစ်အောင်လုပ်မယ်လောဆယ် layer 5ခုဖြစ်နေအဲတော့ကျွန်တော်တို့မြင်ကွင်းကြီးနဲ့ကြည့်တာပေါ့နော်ပြုတ် layer ပေါင်းမယ်ပေါင်းပြီးကျွန်တော်တို့ JPEG format နဲ့စေမယ်ပေါ့နော်ဒါဆိုရင်ပုံလေးလိုဖြစ်သွားတာပေါ့